အရက်ရှည်ဖို့ဘာစေးတောက်ရမလဲအဲ့ဒီပြဿနာကိုကျွန်တော်မဟုတ်ဘူး trainer ပေါင်းများစွာရေးကြကြောကြဗီဒီယိုတွေလုပ်ကြမရကျွန်တော် timeline မှာတနေ့ message ဆက်ဖို့တဲ့တခုပါအရက်ရှည်အောင်မတောက်အောင်မရှိဘူးအရက်ရှည်သေးဆိုပြီးတော့ maybe တခြား company တွေဘာလုပ်လဲတော့ကျွန်တော်အနေနဲ့ offense မလုပ်လို့မေးလာတဲ့သူကအရင်ဆုံးအတက်ဘလောက်ရှိပြီ20ကျော်နေပြီလားချိုးရပြောတယ်20ပေါင်း25ဒီအရက်ရှိတယ် maybe ဖြတ်ကောင်းဖြစ်နိုင်တယ်ကျွန်တော်ဒီတိတ်ပူတမ်းမဆန်ဘူး okay မင်းတို့အဲ့လိုအဖြစ်ပြတွေးခဲ့တဲ့သူရှင် okay အဲ့လောက်လိုက်လောက်လိုက်အခုတော့20ကျော်မရှိဘူးလို့ထင်ကိုအတွက်ကျော်ပဲကိုချေခံဟုတ်ပြီကိုကတော့အရက်တွေရင်းလဲရှိနေတယ်အတက်ကလည်း20ပေါင်း26ဆက်ဖို့မရှိသေးတယ်အမေကြီးတော့9ပေအဖေကြီးတော့9ပေ3လမ်းမှဖြစ်ပြီးတော့ကွာ6ပေဖြစ်ရှင်လို့တော့မရအောင်မျိုးဂျန်နတစ်ကြီးအထက်20ပေါ့နော်အမေဖေအဖိုးဘွားအမေဖေကမမြင့်မင်မြင့်အဖိုးဘွားကမြင့်နေတယ်ဆိုတော့ maybe အရက်ရှည်ကောင်းရှည်နေဟုတ်ပြီကွာဟိုအဖိုးဘွားလည်းတာမှာပဲအမေဖေလည်းတာမှာပဲကိုကဇွတ်ရှည်ကြလားအစားအသောက်ပြူဆိုင်ပါလက်ကျင်ငန်လို့ပါအဟာရပြည့်အောင်စားတော့အေးဝဝအချင်းကောင်းမွန်တဲ့အလေးအချင်းတွေကျွန်တော်တို့တည်ဆောက်မယ်ဆိုရင်လူတလောက်အရက်မရှည်ပြီမြင့်လူတလောက်တော့ရတယ်နောက်တစ်ခုဝိမာလို့အရက်ပူလားတဲ့အဲ့ဒါဘယ်ပညာရှင်ကပြောလိုက်မှမသိဘူးဝိမာလို့အရက်လုံးဝမပူဘူးပူတဲ့လူကဝိမာလို့ဝိမာရက်ပူတယ်လို့ထင်ရတာကျွန်တော်မင်းသားကြီးအာလုံးကိုအာလုံးသိတယ်အာလုံးကအသက်16ခုနှစ်မှာတာဗလာပြန်ပွဲလေးစဝင်နေတယ်ဆိုတော့အသက်18 19မှာသူဥရောပမှာပြန်ပွဲမှာပေါ့နော်ဟောသူခြေစလုံးသိလို့သူလက်ကျင်ကလေးလို့အဲ့ကြောင့်ကျွန်တော်အမြဲတမ်းပြောတယ်ဒီပဟုံးထန်းခြေပြားထောက်ကြောအဲ့ဒီလက်ကျင်ကောင်ပေါင်1000တင်ပြီးလို့အသက်20မှာပြည့်သေးတယ်အကယ်၍သာအလေးပေါင်1000ကြီးကိုပခုံးတော်တင်ပြီးခြေပြားထောက်ကျလို့တဲ့သူကအရက်ပူကြစတဲ့ဆိုရင်ခင်ဗျားကျွန်တော်အာနုအရက်၄ပြီပဲတွေ့ရမှာပေါ့ဘာလို့6ပြီနှစ်ဖြစ်နေဝိမာလို့အရက်မပူပါဘူးခင်ဗျာမျိုးယူဗီဇာနဲ့ဆိုင်ပါဒါပေမဲ့7 73 74ကလေးတွေအလေးမရင်တော့အနေရှိတယ်ကျွန်တော်တို့ကအဲ့ဒီရွယ်ကလေးတွေကြတော့ခန္ဓာကိုယ်ကြီးထွားဖို့လို့အရက်မြင့်ဖို့လို့ဆက်ဆိုင်သူဒီ physical education ကောင်းကောင်းပြီးပြီးတော့ကျန်းမာတန်ဆွမ်းအောင်လေ့ကျင့်ပြီးတာမျိုးပဲပို့ကြိုက်ပါနောက်တစ်ခုအလေးမားတဲ့ဒီကာဗလာအာကသာလိုက်တာလိုက်စားတဲ့အမျိုးသားတွေအနေနဲ့လင်းရင်ကသေးတယ်ဆိုတော့ဟုတ်လားဝိမာန်ဒါဖြစ်မယ်အမြင်နဲ့ပြောတယ်ဟုတ်ပြီဗျာကျွန်တော်မေးမယ်အဲ့ပြောတဲ့သူတွေကနံပါတ်1ပညာရှင်ဘယ်လောက်ရှိလဲတောင်းဆရာဝန်တွေလားတောင်းသိမ့်မယ်ပညာရှင်တွေဟုတ်ဘူးမဟုတ်ရက်ွက်တွေကကာလာသားတွေသူတို့ကြီးလိုက်ပလင်းဆွဲပြီးသွားနေတဲ့သူတွေပစိုးဝင်းတိုင်းနေတဲ့သူတွေခင်ဗျာသူတို့စကားကိုနားထောင်ပြီးတော့အားလားနေပဲတခုကို offense လုပ်တယ်ဆိုရင်တော့နည်းနည်းလေးမှားတယ်လို့ထင်တယ်ကျွန်တော်အနေနဲ့အကျဉ်းချင်းမရှင်းပြလို့ကိုယုံကြည်တာကိုလုပ်ပါအကယ်၍သာအဲ့လိုဖြစ်ကြစတဲ့ဆိုရင်ဒီနေ့ကဘာမှာလူစိတ်ဝင်စားမှုအများဆုံးအားကစားတဲ့မှာ fitness ပါကာယပလပါဘသူကအတူခံပြီးတော့လုပ်ဟုတ်တယ်နော်တွေးတယ်ရမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်